တိုးဆိုင်ပန်းရှင်နှိပ်စက်မှုခံခဲ့ရတဲ့စိုက်ကူကလေးငယ်နှုံးကိုဒီကနေ့မတ်လ13ရက်နေ့နေ့လယ်ပိုင်းမှာအင်းစိန်စေယုံကြီးမှာဆေးစစ်ဆောင်ရွက်မှုတွေဆောင်ရွက်ခဲ့တယ်လို့ဆိုပါရယ်မင်္ဂလာတို့မျိုးနဲ့အောင်မင်္ဂလာအဝေးပြေးဝင်မုံရွာလမ်းမှာရှိတဲ့ဆွေညီနောင်စတိုးဆိုင်မှာအလုံတမားဖြစ်လောက်ကိုင်းနေတဲ့ကလေးငယ်နှုံးကိုစိုင်ပန်းရှင်ဖြစ်သူမတ်ဖြူဖြူထွန်းခေါ်ထုံးငယ်အသက်40နှစ်မှညှင်းပန်းနှိပ်စက်နေကြောင်းသတင်းအရအမှတ်6လုံးချုံရဲတပ်ဖွဲ့ကွဲမှရဲတပ်ဖွဲ့ဝင်တွေမင်္ဂလာတော်မျိုးနဲ့အောင်မင်္ဂလာအဝေးပြေးဝင်ရဲကင်းစခန်းမှာရဲတပ်ဖွဲ့ဝင်တွေမိဘဖွဲ့စည်းတွေနဲ့အောင်မင်္ဂလာအဝေးပြေးဝင်အုပ်ချုပ်ရေးမှုအဖွဲ့မှတာဝန်ရှိသူတွေကမတ်လ13ရက်နေ့မနက်3:00ခွဲအချိန်ကမှအဲ့ဒီဆိုင်ကိုတောက်ဆစ်ဆေးခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်အဲ့လိုဆစ်ဆေးရမှာအဲ့ဒီစတိုးဆိုင်မှာလောက်လောက်ကင်သူတွေဖြစ်တဲ့မကွေးတိုင်းဒေသကြီးတောင်တွင်းကြီးမြို့နယ်နဲ့မတ်ထထက်စော်အသက်12နှစ်နဲ့အေယော်ရီတိုင်းဒေသကြီးကြိုက်လန့်မြို့နယ်နဲ့မတ်မေသစင်10နှစ်တို့နှစ်ဦးကိုတွေ့ရှိရပြီးသူတို့ရဲ့ခန္ဓာကိုယ်အနှံ့မှာဖူးရောင်ညိုမဲပုံးပဲ့ဒဏ်ရာများရရှိထားတာကိုတွေ့ရတာဖြစ်ပါရယ်ကလေးငယ်တူကိုစတင်တွေ့ရှိခဲ့ပြီးမတင်ငါရမသွားရောက်ကူညီဆောင်ရွက်ပေးခဲ့တဲ့ကိုထွန်းထွန်းကလည်းကလေးငယ်နှုတ်ကိုတွေ့ရှိခဲ့မှုအခြေအနေကိုအခုလိုပဲပြောပါရယ်ဒီကလေးလေးကဆိုင်ထွက်တိန်တယ်ဆိုင်ထွက်တိန်တဲ့အချိန်မှာဒီကောင်မလေးက12နှစ်အရွယ်ကတုံးစပင်ကပေါက်အကင်းနဲ့ဒါပေမဲ့ကျွန်တော်ကဖြတ်ခလဲဆိုလှမ်းတွေ့လိုက်တာဒါပေမဲ့ဟိုမျက်နှာမှာဒဏ်ရာဒဏ်ရာတွေတွေ့တယ်နှစ်ခုမှာတန်ရာတွေတွေ့တယ်လက်မှာတန်ရာတွေတွေ့တယ်ဟိုစိတ်ထဲမှာခလုခလုဖြစ်တာနဲ့ကျွန်တော်ဘေးပတ်ဝန်းကျင်ဘေးရဲ့ဘေးရဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ဒီဘေးပတ်ဝန်းကျင်ကနေတော့ဘေးပို့လာတဲ့တင်းရပါတယ်ဒီကလေးကိုဒီကလေးနှစ်ယောက်ပေါ့နော်ကလေးကဒီမှာနှစ်ယောက်ရှိတယ်သူနဲ့ဆိုလို့ရှိရင်3ယောက်အဲ့ဒါကဒီဆိုင်ပန်ရှင်ကဒီကလေးတွေကိုဂျိုင်းနေရဲဆိုတော့ဒင်းနေထွက်နေတယ်အဲ့ဒါနဲ့ကျွန်တော်တို့ဘာလုပ်လဲဆိုလို့ရှိရင်ဒီဆိုင်သေးနာပေါ့နော်တတ်တွေခေါ်တယ်မင်းကလေးတတ်တွေခေါ်တယ်ပြီးတော့ကျွန်တော်တို့အိမ်ထဲဝင်ပြီးတော့ဒီကြားခဲ့နောက်ခွေးနားလေးမှာနောက်ခွေးဆက်လေးမှာဒီပိုက်ထားခဲပြီးတော့စောက်ချုံအိမ်နေရဲ့မိန်းကလေးဆက်နှစ်ရဲ့တယောက်တွေ့တယ်။အဲ့ဒီတယောက်ကိုကျွန်တော်တို့ဒီနှိုးကြည့်လိုက်တဲ့အချိန်မှာဖြတ်ခလဲဆိုထားလာတယ်။ဒါပေမဲ့ကျွန်တော်ပရမတွေ့ခဲ့တဲ့ကလေးမဟုတ်ဘူး။နောက်တယောက်ဖြစ်နေတယ်။ဒီကလေးလေးကဘာတွေဖြစ်နေလဲဆိုတော့ညကွင်းလေးညိုနေတယ်။နှစ်ခုရဲ့ဒဏ်ရာဒဏ်ရာတွေရှိတယ်။လက်မှာဒဏ်ရာဒဏ်ရာရှိတယ်။ခြေထောက်မှာဒဏ်ရာဒဏ်ရာတွေတွေ့ရတယ်။ကလေးငယ်နှုတ်ရဲ့မိဘတွေကိုလည်းဆက်သွယ်ဆောင်ရွက်ပေးထားပြီးလက်ရှိမှာတော့အသက်10နှစ်အရွယ်မတ်မေသင်ရဲ့ကြီးတော်ဖြစ်သူသားရောက်ရှိနေပြီးကလေးငယ်နှုတ်ကလည်းရိုက်နှက်ခံရမှုကိုအခုလိုပဲပြောခဲ့ပါဗျ။တင်ကြီးတို့ဒီလိုရိုက်တာတင်ကြီးက9လရှိပြီဆို9လမှာဘယ်နှခါလောက်ရိုက်ခံရလဲ။9လတော့ဘယ်လိုအခါမျိုးတွေဖြစ်ရင်ရိုက်လဲ။ဟိုကအဖြစ်ရောက်တာလို့ပါ။ဒီလိုကြောက်ကြောက်ကြောက်ခွဲတာလို့ပါလို့လား။ဟုတ်လား။နောက်ပါလေးဆိုလို့ရိုက်သေးတယ်ကိုစားအမေ။အမေကိုစားရတယ်ပဲရိုက်တယ်။မင်းစပင်းကသူကပြီလား။ကိုကောင်းကိုပြီ။ကောင်းကိုပြီလား။ဟုတ်ဘူး။ဘယ်ထူရလဲ။ဘယ်အနေနဲ့။ဘယ်မှာ။အင်းမင်းကဆန်ရှင်လား။ဆန်ရှင်လုပ်ပေးထားတာရော။ဟိုညီမလေးကတော့တလာလုံးကဘယ်နှခါလောက်ရိုက်ခံရလဲ။အများကြီးပြရပါ။ဟုတ်လား။ဘိုးဘလူးအားမင်းဖြစ်ရင်လို့ရိုက်တာလဲ။အဲ့ဒါမင်းမရှိတဲ့ရောင်းရလေးရှိတယ်ရောင်း။ပူပေါင်းဖွဲမှာအဲ့ဒီဒဏ်ရာတွေကိုအသေးစိတ်ကြည့်ရှုစစ်ဆေးခဲ့ရာမတ်ထထဇော်မှာနှစ်ဖူးဖူးရောင်ညိုမဲဒဏ်ရာဝဲရမျက်လုံးညိုမဲဒဏ်ရာဝဲလက်ပြန်ဖူးရောင်ပေါက်ပြဲဒဏ်ရာ၃ချက်ဝဲခြေတလုံးပေါက်ပြဲဒဏ်ရာ၁ချက်နောက်ကြောပုံးပဲ့ဒဏ်ရာ၁၄ချက်ရှားခြေတလုံးဖူးရောင်ညိုမဲဒဏ်ရာ၂ချက်နဲ့မတ်မေသင်မှာဝဲရမျက်လုံးဖူးရောင်ညိုမဲဒဏ်ရာဥကောင်းနောက်စိတ်ဖူးရောင်ညိုမဲဒဏ်ရာ၁ချက်ရှားလက်ခုံဖူးရောင်ပေါက်ပြဲဒဏ်ရာ၂ချက်ဝဲရပါဖူးရောင်ညိုမဲဒဏ်ရာနောက်ကျောပွန့်ပဲ့ဒဏ်ရာတစ်ချက်တို့ရရှိထားတာကိုတွေ့ရှိရတဲ့အတွက်အဲ့ဒီကလေးငယ်နှုတ်ကိုမေးမြန်းရစတိုးဆိုင်ပိုင်ရှင်ဖြစ်သူမတ်ဖြူဖြူထွန်းခေါ်ထုံးငယ်မှာတန်တုံနဲ့ရိုက်ခြင်းခပတ်နဲ့ရိုက်ခြင်းခြေထောက်နဲ့ကန်ခြင်းတန်ချောင်းကိုမိဖုတ်ပြီးခနာကိုအနှံ့ကိုတိုးခြင်းတို့ကြောင့်ရရှိခဲ့တဲ့ဒဏ်ရာတွေဖြစ်ကြောင်းစစ်ဆေးသိရှိရတယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်အဲ့ဒီလိုကလေးငယ်နှုတ်ကိုဒဏ်ရာများရရှိအောင်ညှင်းပန်းနှိပ်စက်သူမတ်ဖြူဖြူထွန်းခေါ်ထုံးငယ်ကိုမင်္ဂလာတော်မြို့မှာရဲစခန်းမှာပ316မြင်းဆောင်2000စကွန်ရာစတက်ကြီးပုံမှာ325မြင်းဆောင်326နဲ့အမှုဖွင့်အေးအေးယူဆောင်လျက်ရှိကြောင်းနဲ့လူကုန်ကူးမှုတားဆီးကာဝေးဥပဒေပါပြဋ္ဌာန်းချက်တွေနဲ့ညှိစွန်းမှုရှိမရှိအမှတ်ချုပ်လူကုန်ကူးမှုတားဆီးနိုင်နေရေးရဲတပ်ဖွဲ့စုမှရဲတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းစစ်ဆေးဆောင်လျက်ရှိတာဖြစ်ပါတယ်။ကလေးငယ်နှုတ်ကိုလက်ရှိမှာတော့အင်းစိန်စေယုံကြီးမှသာထားရှိပြီးစေကူတာပေးသွားမှာဖြစ်ကြောင်းကာယကံရှင်များဆန္ဒရှိမှသာကလေးစေယုံကိုပို့ဆောင်ပေးသွားမှာဖြစ်တယ်လို့အင်းစိန်စေယုံကြီးမှစေယုံအုပ်ကြီးကလည်းပြောခဲ့ပါတယ်။